ယောရှုမှတ်စာခန်းကြီး22တပံယောရှုသည်ရူပင်အမျိုးကတ်အမျိုးမနာရှိအမျိုးတဝတ်တို့ကိုခေါ်၍သာရဖျား၏ကျွန်မိုးရှိမှားထားသမျှအတိုင်းသင်တို့သည်ပြု၍ငါမှားထားသမျှသောစကားကိုလည်းနားထောင်ကြပြီယနေ့တိုင်အောင်ကြာမြင့်စွာသောကာလပလုံသင်တို့သည်ညီကိုများကိုမစွန့်ဘဲနေ၍သင်တို့ဖျားသခင်သာရဖျားစီရင်မှားထားတော်မူသမျှကိုစောင့်ရှောက်ကြပြီယခုမှသင်တို့၏ဖျားသခင်သာရဖျားကတိတော်ရှိသည့်အတိုင်းညီကိုတို့အားငြိမ်သက်ခြင်းအခွင့်ကိုပေးတော်မူသောကြောင့်သင်တို့ပြန်၍ကိုယ်နေရာအိမ်တို့၎င်းကျော်ရမြက်တစ်ဖက်ထာဝရဘုရား၏ကျွန်းမောရှိပေးတော်မူသည့်အတိုင်းကိုပိုင်သောမြေတို့၎င်းတွားကြလောတို့ရန်တွင်ထာဝရဘုရား၏ကျွန်းမောရှိမှားထားသောပညာတရားအတိုင်းကျင့်၍သင်တို့၏ဘုရားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ချစ်ခြင်းလမ်းတော်အလုံးစုံတို့၌လိုက်သွားခြင်းပညာတော်တို့ကိုစောင့်ရှောက်ခြင်းကိုရော၌စီးကပ်ခြင်းအမှုတော်ကိုဆောင်ရွက်ခြင်းဟာကြိုးစား၍တတိပြုကြလောဟုမှားထားလျက်ကောင်းကြည့်ပြီးလွှတ်လိုက်လေ၏သူတို့ဒီကိုနေရအိမ်တို့တွားကြ၏မနာရှိအမျိုးတဝက်အားမောရှိသည်ဘာရှန်ပြည်၌မြေကိုပေးနှင်ပြီအမျိုးတဝက်အားယောရှုသည်ဂျော်ဒန်မြစ်အနောက်ဖက်သူတို့ညီကိုများနှင့်အတူမြေကိုပေး၏ယောရှုကလည်းသင်တို့သည်အလွန်ဥစ္စာရတတ်၍များစွာသောဒရိစံရွှေငွေကြေးဝါတန်အဝတ်တစားများတို့ကိုယူဆောင်လက်သင်တို့နေရအိမ်တို့ပြန်သွားကြလောရန်သူတို့၌လူယူ၍ရသောဥစ္စာကိုသူတို့ညီကိုများ၌ဝေဖန်ကြလောက်ဟုမှားထားလက်ကောင်းကြည့်ပြီးသူတို့နေရအိမ်တို့လွှတ်လိုက်လေ။သာရဖျားသည်မောရှိအားဖြင့်မိန့်တော်မူသည့်အတိုင်းရူဘင်အမျိုးကတ်အမျိုးမနာရှိအမျိုးတဝက်တို့သည်ပိုင်ထိုက်တော်မည်။ကိလပ်ပြည်သို့သွားခြင်းကဣသရေလအမျိုးသားရှိရာခါနန်ပြည်ရှီလောမြို့မှထွက်သွားကြ၏။ခါနန်ပြည်ကျော်ရမျက်နှာသို့ရောက်သောအခါရူဘင်မျိုးကတ်အမျိုးမနာရှိအမျိုးတဝက်တို့သည်ကျော်ရမျက်နှာမှာထင်ရှားစွာသောရစ်ပလင်ကြီးကိုတီးကြ၏ထို့သောရူဘင်အမျိုးကတ်အမျိုးမနာရှေမျိုးတဝက်တို့သည်ခါနန်ပြည်တစ်ဖက်ကျော်ရမျက်နှာဣသရေလအမျိုးသား900ယန္တရစ်ပလင်ကိုတီးကြပြီဟုဣသရေလအမျိုးသားအပေါင်းတို့သည်တည်တင်းကြားကြ၏ထို့တွင်ကိုကြားသောအခါဣသရေလအမျိုးသားပရိတ်သတ်အပေါင်းတို့သည်စစ်ချီခြင်းကရှီလောမျိုး၌စီဝေကြ၏ဣသရေလအမျိုးသားတို့သည်ယစ်ပရောဟိအေလာစာသာဖိနဟန်နဲ့တကွဣသရေလအမျိုးအတိအသီးတို့အထက်ကရွေးကောက်၍လူတထောင်ကိုအုပ်သောအဆွေမျိုးတကြီး၁၀ပါးတို့ကိုရူဘင်အမျိုးကတ်အမျိုးမနာရှေအမျိုးတဝက်ရှိရာကိလပ်ပြည်သို့ဆီလွှတ်ကြ၏ထိုမင်းတို့သည်ရူဘင်အမျိုးကတ်အမျိုးမနာရှေအမျိုးတဝက်ရှိရာကိလပ်ပြည်သို့ရောက်၍ထာဝရဘုရား၏ပရိသတ်အပေါင်းတို့မှလိုက်တီကားသင်တို့သည်ထာဝရဘုရားကိုယနေ့ပုံကန်၍ယစ်ပလင်ကိုတီးသည့်ဖြင့်ထာဝရဘုရားနောက်တော်သို့မလိုက်ယနေ့လွှဲသွားခြင်းကဣသရေလမျိုး၏ဘုရားသခင်ကိုပြင်မာသောအပြစ်ကအဘယ်သို့နည်းသင်တို့သည်သာရဘုရားနောက်တော်သို့မလိုက်လွှဲသွားရမည်အကြောင်းပေကုရအပြစ်သည်ငါတို့ဖို့မလောက်သလောသာရဘုရား၏ပရိတ်တတ်တော်၌ဘေးကြီးရောက်တော်လဲယနေ့တိုင်အောင်ကိုအပြစ်မရှင်းလင်းသည်သင်တို့သည်သာရဘုရားကိုယနေ့ပုံကန်၍နက်ဖြန်နေ့ဣသရေလအမျိုးပရိတ်တတ်အပေါင်းတို့ကိုအမျက်ထွက်တော်မူမည်တို့တို့လည်းသင်တို့အပိုင်ရသောမြေသည်မစင်ကြလင်သာမရဖျားအပိုင်ယူတော်မူ၍တဲတော်ရှိရမြေသို့ကူးသည်ဖြင့်ငါတို့နှင့်အတူအပိုင်ယူကြလောငါတို့ဘုရားသခင်သာမရဖျား၏ရစ်ပလင်တော်မှတပါအချားသောရစ်ပလင်ကိုကို့အဖို့တီး၍သာမရဖျားကိုမပုံကန်ကြနှင့်ငါတို့ကိုလည်းမပုံကန်ကြနှင့်စေရသားအာခံသည်ချိန်အံ့သောအရာနှင့်ပြင်မာ၍အမျက်တော်သည်ဣသရေလအမျိုးအပရိတ်တအပေါင်းတို့ပေါ်မှတက်ရောက်သည်မဟုတ်လောသူတို့သည်ပြမသောအပြစ်ကြောင့်တယောက်တည်းသာတရားသည်မဟုတ်ဟုဆိုကြ၏ထိုခါရုပင်အမျိုးကတ်အမျိုးမနာရှင်မျိုးတဝက်တို့သည်ဣသရေလအမျိုးတွင်လူတစ်ထောင်စီအုပ်သောအကဲမှုတို့အားပြန်ပြောလေသည်မှာမြတ်စွာသောဘုရားသခင်သာရဖရာမြတ်စွာသောဘုရားသခင်သာရဖရာသည်ကိုတော်တိုင်သိတော်မူ၏ဣသရေလအမျိုးလည်းကိုတိုင်သိရလိမ့်မည်ဘုံကံမိအကျံသာရဖရာကိုပြစ်မှားမိအကျံရှိ၍သာရဖျားနောက်တော်သူမလိုက်ပင်လွှဲသွားခြင်းကငါတို့သည်ရစ်ပလင်ကိုတည်တည်မှန်လင်ယနေ့ပေးမလို့ပါစီနေထိုပလင်ပေါ်မှာမီးရှို့သောရစ်ဘောဇင်ပူဇော်တကားမိတ္တဟာယရစ်ပူဇော်တကားကိုပူဇော်မီအကြံရှိလင်လေသာရဖျားသည်ကိုတော်တိုင်စစ်ကြောတော်မူပါစီနောက်ကာလနဲ့သင်တို့သားမီးတို့ကအိုးရူဘင်မျိုးသားကတ်အမျိုးသားတို့သင်တို့သည်ဣသရေလအမျိုး၏ဘုရားသခင်သာရဖျားနှင့်အဘယ်သို့ဆိုင်ကြသနည်းသာရဖျားသည်ငါတို့နှင့်သင်တို့ဆက်ကြ၌ပိုင်းခြားလက်ကြော်ရံမြစ်ကိုထားတော်မူပြီသင်တို့သည်သာရဖျားနှင့်အလင်းမဆိုင်ကြဟု
俺若当面若阿表叔的片，俺若当面若的吵吵片过么教员辈，你是没教，你若当面若的表家没有，所以因为一阿木个表皮么好了，都皮俺若的日不能够提前啊，边家过安好，暑假到看，没休呀一啥许多一没有个不着没讲许的么好。俺罗的米修亚伊阿萨西多一秒，没打呀，不说这个阿秒秒个表子片，查拉片阿某个细罗呢，上月请下了个，那个人呢，等罗打米罗个，等罗的查拉片呢，阿雷姆三家伙，俺罗打米罗啊，目标是请下了个，一些不灵的，俺罗呢，等罗三家，俺罗打米呢，等罗打米三家嘛，得得皮水晶啊，低价吧比，那个人呢，等罗的俺罗呢。俺们大米肉啊，土豆表嗦嘞，俺们跟俺们阿爸肉的米修亚也啥西多，什么个不着劲啊么好？俺们呢等了十家嘛，得得皮水晶啊，地道炒肉片一不灵不过，几家老好变表子啊，叫皮水晶啊，俺们的大米家比，再说现在西多俺们偏的看，炒肉片一不灵老嘛的吧，吃到一不灵个地狱。民修亚一啥许多疫苗，保证不做的个苗个标志品，查拉片个甭管用脑袋都没来，来多钱目的，俺们呢尾巴是多变标价伊。伊布拉希皮内汉呢不一旦没命，伊瑞拉苗呢留着汤是欧多，盖木苗罗的鲁比苗干苗没那些苗大罗标多，是个个家家都看阿家家伊。伊布拉希伊拉萨达皮内汉家嘞，等罗的查拉片个没变嘛多叫。查拉片的俺们对地老木匠哦，今年俺们地面加油。等到地一堆了，苗大如果查拉片来多嘛，一口给落家背后，入边苗干苗没那些苗大如啊，表叔加油。都看一不落去，伊拉啥大平安内，每苗落地入边苗干苗大如内呀，给了皮嘛一堆了苗大内呀，看那皮都变了月，得点加表的片，一堆了苗大如的完苗清晰月。别的看，接受了个期望加一，那都怕路边没有干没有打扰，你到别个老家俺都看失去没有，见谁家路边没有干没有打扰，家里查了别的别的看，别的没见过，一日不灵的，俺都实家嘛，得得看嘛是到好说嘞，都不灵个，一大米片，美丽，很想要那个地方看几瞧，我是明年啥要到那顿查了别的。俺们面面都不能把嘛太老母的个，俺们伊啊，我找的啥的白马那个皮里，俺们他们的也都的不能那的拍的起来演的家伊，都的当巧克力水，当那苦皮，你那个碰嘞，啊当那苦皮切肉个碰嘞，啊当那苦皮变的家伊，如果来刚跟不去先炒软皮的，等先老母伊，等先老母伊，等先老母伊。年纪老的帮侬呢，比来以后，得把个得把追焦员描述加以，偷偷到追焦单角，这个单路的路下员，面孔呢灯笼比来，我家来安排阿明个来去，我就呢是比，叫我讲我的日牛到那看西来，日牛到那看西到路苗转内来呢，刚跟不去先炒了片地油多，先不用我过面时呢，面来比得个好熟。就看刚给他们的一大把的，也不能把个明天啤酒到明天的开过来来干来，俺西丫头变了样，俺那个逗比人，一米开的等于那看过对比，等于都在个逗等比，等于别来别选比后，所以这帮查了偏看俺的百度个十六亚米呢，俺老婆百度多米呢后，没到牡丹宫俺家里俺个。只能洗白衣，只能够洗绿豆木把好小绿衣。他若偏个嘞，头路没有洗丫头，多比嘞，等我的家那边，那个南边那边家家里面，面那边阿爷么表白，面家里面好表了。如果面西门面南边家，生了老么的，阿姐么表嘞。如果那幺娃我阿们认识丫的带哦，如果生了老个没事了，如果哪个嘞谈事了，如果面西个嘞背了好没那么易。哦，查拉片，白面加拉巴龙，加巴雷米尼后，俺没小片嘞，苗罗的苗大么细，矮罗的矮大么细哦，别时间多，小的片特别龙的，卤生个呀，得得撇的带奥拉高，查拉片的卤肉骨，味道一些都表示了么远，比天嘛，明早都顺便请兄弟带奥拉高，
土嘎拉的家里面土皮的塞布人的铺卷得到了土阿卷的特特皮子经过看下里面都要对天秀边的特别边的口来源对我的卷的给都诞生到内地土皮那牛皮里面没那么易黑下呀那个地上看起困难有的身边奥西大皮多有的一大阿卡米勒天奈修理身边医生面的一直以来身边也没理没一大比个没路的基督斯林没有带钱啊拉下一多多来家们妙人家修理比的 Ephraim 比个阿妙阿妹比的以后大卫没有加多卡多来对边路的里叫手下的给度没去那楼呢比大卫那楼的东楼呢徐家一都卡超了啪的黑下亚个没到目的个等等等一大亚秀呢就多月可我的一列亚那么小多人阿泰一干不用问他阿看明个就属于对联圣手亚米嘛这里比你为啥你家咯明个车到一天上那个地方到修理面也人呢也没了一大路的边说阿们车到了没所以呢什么片呢修理比 Ephraim 比也没力大路个那路的犹大比多多有闹些家伙但有月比阿雷嘛但把那一大个没一样那看他家伙安后等的片呢没高多讲我讲讲到了不要先找了片个图这么的呀图都没片呀修理比一高个怎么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 一高个也是一名片呀没 Ephraim 比一高个什么的什么的没有一高个也没力大片呀都都来超生啊那一段段 Ephraim 比个比没皮水晶啊秋白里面等我的没用力没地呀家伙没那么易但盼超了片个等我一片的看超了片他妈那没来看那个当班咯那多一样的皮水面多一样的皮水当班老虎阿看没有没那么力阿看没个真的没当班吧超了片个没送三把我变表演就看一下一个哦大卫没有大路哪趟家路等我的路过因为谁的他们干我过过到拍下的给我因为谁家没了头上超了拍的过了带那没来看那个等我背了没继续了等我的米跟家的不理的所有大要家伙画面了带头大过一马内了米片没要家了带头头的么刚到要背刚到要个学有得的带哦牛蛋的便宜杀下来没头头的么刚到要个么背刚到亚国没远没有得名等叫到先不言的屋收亚到比的顺便到一片雷鸣 Ephraim 有的有的有的挂断到内马上有没匹布到内也干了过超了片的等于不耐了高等于路面不耐了高等于牛也不耐了高要是了母米都干了那爱国都灭了加入那么许多人工过了高阿修理比那许多别过了高努索罗姆的片都的拉月卢森娘都拆面巧家都用这啥呀一面不嘛阿公人拿家里面图嘎拉对面积的片来你都读阿修理身边的很多我都电动片超了片的设备内切美国这种母亲某些国来变现的母亲图嘎拉那卢的暖马格里的高都是那刚过没啥的都是那面做到那个压的片那单过啥呀比那将军的面到都是的头把那便宜过他啥呀家里面都是是变那边的汤细微我的汤破太多是变无言带书本没有得得片里面里面面过上来出一度多家里面你的边龙他书本没有得得片里面包都呢都刷呀当呀学的面路的书本没有叫白都面没钱问的片暖绿与接啥呀都谁都叫你呀片呀里面有好的意义先录个开文章看起得谁半夜那是对吗雷神的你都看起学的完妙多么钱谁去的片刚给你就说呀那么多怕古罗的病呀里面的必须送到啊一样那个听话归他嘞都给人啊破别人目的批阅接住了个真的期末吧一都路路细到叫慢吧一把
nga kamero di kat tain do yaro go nga na ato mu bi taro ga abe du phit di go kamero ma da ba abe du mya ma di kamero ga abe du phit do mu di go taro ne taro di lin si lu do tu ma da ba abe du mya ma ti ho mai no mu yi thu ga ta be ro ru go hle chi yue ye khu myan ta mya do yaro go tin no nyin do jao tin no myet si di mingla shi cha yi nga so di ga tin no myin ya do yaro go prophet mya ne ရှင်ဘုရင်များတို့ဒီမြင်ချင်းကအလိုရှိတော်လဲမမြင်ရကြသင်တို့ကြားရသောအရာတို့ကိုကြားချင်းကအလိုရှိတော်လဲမကြားရကြဟုတပည့်တော်တို့အားမိန်တော်မူ၏တယံရောအခါကြမ်းတတ်တယောက်ဒီထ၍ရှင်ဘုရားထာဝရအသက်ကိုအမွေခံရအံ့တော်ကအကျွန်ုပ်ဒီအဘယ်မှုကိုပြုရပါမည်နည်းဟုကိုရော့ကိုစုံစမ်းနှောက်ယှက်ချင်းကမေးလျှောက်တော်ကိုရော့ကပညာတိကျမ်းနဲ့အဘယ်သို့လာသနည်းသင်ဒီအဘယ်သို့ဖတ်သနည်းဟုမေးတော်မူလေထိုသူကတရင်ဖျားသခင်ထာဝရဖျားကိုစိတ်နှလုံးအကျွေးမဲ့အစွမ်းတတ်သည့်ရှိသည်မြညာရှိသည်မြနဲ့ချစ်လို့ကိုယ်နဲ့ဆက်ဆိုင်တော်သူကိုကိုယ်နဲ့အမျှချစ်လို့ဟုပြန်လျှောက်လေ၏ကိုတော်ကလည်းသင်၏စကားမှန်ပြီထိုသူပြုလင်အသက်ကိုရမည်ဟုမိန်တော်မူ၏ထိုသူကလည်းအဘယ်သူသည်အကျွန်ုပ်နဲ့ဆက်ဆိုင်တော်သူဖြစ်ပါသည်ဟုမိမိအပြစ်မရှိဟန်ပြုလိုသောစိတ်နဲ့ယေရှုကိုရှောက်ပြန်တော်ယေရှုကလူတယောက်ဒီဂျေရုဆလင်မြို့မှယေရီခေါမြို့သို့တွားရတွင်တမျှနှင့်တွေ့ကြုံလေ၏တမျှတို့သည်ထိုသူ၏အဝတ်ကိုချက်၍နာကျင်စွာရိုက်နှက်ပြီးမှဒေလူမသက်ရှိသောအခါပြစ်ထား၍တွားကြ၏ထိုလမ်းသို့ယပရောဟိတယောက်သည်အမှတ်တမဲ့တွား၍ထိုလူနာကိုမြင်လျှင်လွဲရှောင်၍တွားလေ၏ထိုနည်းသို့လေဝိလူတယောက်သည်ထိုအရက်သို့ရောက်သောအခါလာ၍ကြည့်မြင်လျှင်လွဲရှောင်၍တွားလေ၏ရှမာရိလူတယောက်သည်ခရီးတွားရာတွင်ထိုလူနာရှိရာသို့ရောက်၍မြင်သောအခါကယုနာစိတ်ရှိသည်နှင့်ချင်းကား၍သူ၏အနာများကိုစီနှင့်စပိထဲလက်အဝတ်နှင့်စီးပြီးလျှင်မိမိတရိษံပေါ်မှတင်၍ဆရက်တစ်ခုသို့ဆောင်သွားပြုစုလေ၏နေပြန်နေ၌ထွက်သွားသောအခါသေနာရိနေပြားကိုထုတ်၍ဆရက်ရှင်အားပေးလက်ဤသူကိုကြည့်ရှုပြုစုပါကောင်းတမျှကိုငါပြန်လာတော့အခါဆက်ပြီးမျိုးဆို၏တင်းဒီအပေတို့ထင်သည်ထိုသုံးမျိုးတို့တွင်အပေသူသည်တမျှလက်သို့ရောက်တော်သူနှင့်ဆက်ဆိုင်တော်သူဖြစ်သည်ဟုပြန်၍မေးတော်မူလျှင်ဂျန်တက်ဆရာကလည်းလူနာကိုတနာတော်သူသည်ဆက်ဆိုင်တော်သူဖြစ်ပါ၏ဟုပြောတော်ယေရှုကတင်းဒီတွား၍ထို့နည်းသူပြုတော်ဟုမေးတော်မူ၏ယေရှုသည်တပည့်တော်တို့နှင့်ခီးတွားကြစဉ်ရွာသူရွာသို့ဝင်းတော်မာသာအမိရှိသောမိမတူသည်မိမိအိမ်၌ကိုရောကိုဧကခလိ၏ထိုမိမ၌မာရိအမိရှိသောညီမတစ်ယောက်ရှိ၏ထိုမာရိသည်ယေရှုခြေတော်ရင်း၌ထိုင်၍စကားတော်ကိုနားထောင်လျက်နေ၏မာသာမူကားလှုပ်ကြွေးခြင်းအမှုများ၌စိတ်ပူပန်ခြင်းရှိသည့်ဖြင့်အထံတော်သို့ချင်းကား၍တခင်ကျမ၏ညီမသည်ကျမတစ်ယောက်သည်လှုပ်ကြွေးစေခြင်းကကျမကိုပြစ်ထားသည့်အရာကိုလစ်လူသောစိတ်ရှိတော်မူသလိုသူသည်ကျမကိုကူညီမိအကြောင်းအမိန်တော်ရှိတော်မူပါဟုလျှောက်တော်ယေရှုကမာသာမာသာသင်နေများစွာသောအမှုတို့၌ဇိုးရင်၍နှောက်ယှက်ခြင်းကိုခံရ၏လိုသောအရာတစ်ခုသည်ရှိမာရိမူကားကောင်းသောအဖို့ကိုယွေယူပြီးထိုအဖို့ကိုအဘယ်သူမျှမနှုတ်မယူရဟုမိန်တော်မူ၏